ဘုရားသခင်သူတော်စင်အပေါင်းတို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒုတာအရှင်စေကိဏဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းတရားတော်အပိုင်းတစ်ကိုနာကြားတော်မှာဖြစ်ပါတယ်ရှင်လူတိုင်းလူတိုင်းကလူဆိုတာလည်းလူအမျိုးမျိုးစိတ်အထွေထွေလူမျိုးမျိုးဘာသာမျိုးနေရာမျိုးညားလိုက်တဲ့လူတွေအများကြီးအဲနေကြထိုင်ကြတဲ့ခါကြတော့လေသူ့အရက်ဒေသနဲ့သူနေထိုင်တာအများကြီးအဲဘယ်သူတွေဘလောက်ပဲဘလို့နေရာမှာနေနေဘလို့အဆောက်အဦတွေမှာပဲနေနေလူတိုင်းလူတိုင်းနေခဲ့ရတဲ့အိမ်တစ်ခုရှိတယ်အဲ့ဒီအိမ်ကဘာအိမ်လဲဘယ်အိမ်လဲဆိုရင်အမေရဲ့ဝမ်းပိုက်လို့ခေါ်တဲ့အိမ်အဲ့ဒီအိမ်ထဲမှာနေကြရလူမျိုးချင်းမတူလည်းပဲနေခဲ့တဲ့အိမ်ကတော့တူတာပဲ။ဘာသာချင်းမတူလည်းပဲနေခဲ့တဲ့အိမ်ကတော့တူတာပဲ။အဲအဲ့ဒီအိမ်နဲ့ပတ်သက်ပြီးတော့လူတိုင်းနေခဲ့ကြတဲ့အိမ်နဲ့ပတ်သက်ပြီးတော့ပြောရင်တဘာဝကြီးကလည်းအံ့ဩစရာ။ဒီသားသမီးလို့ခေါ်တဲ့နေတဲ့သူနဲ့မိဘလို့ခေါ်တဲ့အိမ်ရှင်ဝမ်းပိုက်ပိုင်ရှင်နဲ့ဘလို့ဆက်ဆက်တယ်လဲဆိုတာကလည်းအံ့ဩစရာ။ဘုံမုန်းတို့အနေနဲ့ပြောပြရင်တော့သုံးလောကထွတ်တာတပ်ပင်ညူမြတ်စွာဘုရားဘုရားရှင်ကိုတော်မြတ်ကြီးဖျားဖြစ်ကိုရောက်တော့မူမဲ့နောက်ဆုံးဘဝမှာလည်းပဲခမည်းတော်သုတ္တရဏမင်းကြီးနဲ့မေတော်မာယာသူတို့နှစ်ဦးရဲ့တန်တန်မှာမေတော်မာယာရဲ့ဝမ်းကြံတိုင်းမှာနေခဲ့ရသေးတာနေခဲ့ရသေးတာအဲအဲ့ဒီနေပုံလေးနီးနဲ့ကိုနေပုံလေးနီးအများလူတွေနေပုံလေးနီးနဲ့တော့နေတာချင်းတော့တူတယ်နေပုံလေးနီးချင်းกว่าအဲစပြီးတော့ပြောရရင်တော့ဘုန်းတော်ကြီးမြတ်စွာဘုရားတုတိတာနတ်ပြည်မှာသတင်းသုံးနတ်သားဘဝနဲ့လောကကြီးမှာဖယားမရှိရင်တော့ပျက်စီးတော့မှာပဲဖယားမပွင့်ပေါ်ရင်တော့ပျက်စီးတော့မှာပဲလောကပါလာဆောင်းလျှောက်ကြတဲ့မြမာကြီးတွေကနတ်မြမာကြီးတွေကဖယားအလောင်းတော်ကိုတောင်းပန်ကုန်မှာလူပြည်ဌာနလူလောကကိုဆင်းပြီးတော့လူသားတိုင်းတတ္တဝါတိုင်းလူသားတိုင်းလို့ပြောရမှာပေါ့နေရတဲ့အမိအိမ်ယူရတာဒီတိုင်းမနေဘူးယူရတာယူရတော့မှជីချင်းကြီး၅ပါးနဲ့ကြီးတယ်ជីချင်းကြီး၅ပါးနဲ့ကြီးတဲ့နေရာမှာနတ်ပြည်ကသုတည်ပြီးတော့လူပြည်ကိုနေသင့်တဲ့အချိန်ဟုတ်သလားနားလည်လွယ်အောင်ပြောရင်တော့ဒီအဖေဒီအမေနဲ့ငါအဖေအမေတော်သင့်လားမတော်သင့်ဘူးလားကြည့်ဒီအဖေဒီအမေနဲ့ငါဖခင်အလောင်းတော်နတ်သားဟာအဖေအမေတော်သင့်သလားဒါကြည့်ပြီးတော့မှတော်သင့်တယ်လို့ဆုံးဖြတ်ပြီးတော့မှမေတော်မာယာရဲ့ဝမ်းကြံတိုက်ကိုဂိတ်အောင်လားဂိတ်သက်တယ်မေတော်မာယာအိမက်တေရာလာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဗုဒ္ဓဝင်စာအုပ်တွေဖတ်ကြည့်ရင်သိပါတယ်ဒီနေရာမှာအများအနေနဲ့နားလည်အောင်ပြောရင်တော့ဖခင်နောင်ကအမေအဖေတော်ရမယ့်ကိုသူယူရတယ်။ကိုရောကိုလူပြည်ဌာနလူလောကကိုကိုလာတုန်းကအမေအဖေကိုယူပြီးမှလာတာလား။မယူဘဲနဲ့လာတာလား။ဟိုမှာဘုရားရှင်ကိုရောမြတ်ကြီးရဲ့အလောင်းတော်က"အိုးအဖေဆိုးတဲ့သူနဲ့တွေ့ရင်သားလည်းဆိုးသွားတတ်တယ်။အမေဆိုးတဲ့သူနဲ့တွေ့ရင်သားလည်းဆိုးသွားတတ်တယ်။သမီးလည်းဆိုးသွားတတ်တယ်။အဲဒါဖြင့်စဉ်းစားရမှာကိုကရောလူပြည်ဌာနလူလောကကိုလာတုန်းကအဲ့လိုယူပြီးမှလာတာလား။"တော့ဒီကနေနိဗ္ဗာန်မရောက်သေးလို့ဒီကနေနောင်ဘဝသွားမယ်ဆိုရင်တော့အော်အဲ့လိုရွေးတဲ့သူတွေရှိပါလားကိုကမရွေးဘဲနဲ့သွားမလားအဲအဲ့ဒါလိုစဉ်းစားစရာတွေပေါ်လာတို့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့အလောင်းတော်ပါရမီဖြည့်စင်တဲ့လေးသိချင်းတဲ့ကာဘာတသိမ့်ပါရမီဖြည့်စင်စိတ်ဓာတ်တွေခဏထားအော်ဘုရားရှင်ကိုတော်မြတ်ကြီးအမေအဖေတော်ဖို့ရာတော်မှညံတော်ကြီးနဲ့ကြည့်ပြီးတော့မှရွေးတာဝမ်းကြတိုက်ကိုတော်မှကြည့်ရွေးတာအခုလူလောကမှာကိုနေတဲ့အိမ်ကြတော့ဘလို့အိမ်ကိုနေမယ်ဒီလိုအိမ်ကိုနေမယ်ဟိုလိုအိမ်ကိုနေမယ် ਨੇ ယူလိုက်ကြဒီအိမ်မှာနေလို့ဒီအိမ်ကကိုယ်ကျေးဇူးပြုသာမန်ပဲတွေ့ကြည့်ပေါ့အများနှမ်းလေအောင်ပြောရင်လူလောကမှာအမေတယောက်ရဲ့ဝမ်းပိုက်ထဲနေကြည့်လိုက်နေကြည့်တဲ့အခါမှာကလလရေကြီးတီကလေးကဟိုရုပ်ကလပ်လေးတွေဖြစ်လာရုပ်လေးတွေဖြစ်လာခေါင်းခါချီလေးတွေဖြစ်လာကိုဘာမှစားရမလို့အမေစားတာကိုစားအမေစားတာကိုစားတယ်ဘာမှကိုရေတောက်ရမလို့အမေရေတောက်ရင်ကိုတောက်ပါဒါတော့လူတိုင်းနားလည်ပါတယ်အမှန်ကခန္ဓာကိုယ်ကတည်းကခုကွဲပြားလာပြီမဲ့လောကသဘောနဲ့ပြောရင်ချက်ကျုံးနဲ့ဆက်ဓမ္မသဘောနဲ့ပြောရင်ခန္ဓာကိုယ်ကလည်းတူတူပဲဒီခန္ဓာကိုယ်အတွင်းမှာပဲခန္ဓာကိုယ်မကွဲပြားတည်းအမိဝမ်းကကျုပ်ပြီးချက်ကျိုးလေးဖြတ်လိုက်မှခန္ဓာကိုယ်ကကွဲသွားဒါဖြင့်စိတ်ဓာတ်ရောစိတ်ဓာတ်ကလည်းအံ့စရာကောင်းတာအမိရဲ့စိတ်ဓာတ်ဟာဒီသားဒီသမီးဒီရင်သွေးမှာပါမပါတွက်ကြည့်ယုတ်ကလအနေနဲ့ရလာတဲ့အဖေအမေရဲ့ယုတ်ကလဟာယုတ်အဖွဲစည်းဟာဒီအဖေအမေရဲ့စိတ်ကပါမပါတွက်ကြည့်ပါတာပေါ့လူတိုင်းမှာပါတာပဂရိအိမ်ကိုသာယူကြတဲ့အခါမှာလူတွေကဘယ်အိမ်လေးတော့ကောင်းမယ်ဘယ်အိမ်မှာအိမ်နေမယ်ဘလို့ပါညာနဲ့အိုးပြင်ဆင်လိုက်ကြတာဒီအမိဝမ်းမှာနေဖို့ကြတော့မပြင်ဆင်ရ
တို့ဘုရားရှင်ကိုတော်မြတ်ကြီးရဲ့အလောင်းတော်ကြတော့အဲ့လိုကိုပြင်ဆင်ပြီးမှလာပြင်ဆင်ပြီးမှလာလာလိုက်ပြန်တော့တွေ့ကြည့်တော့အဲကိုဟာကိုလည်းစဉ်းစားတတ်ကြပါလေအမေစားသမျှသူစားအမေစက်ရင်သူစက်အမေချိုးရင်သူချိုးရောအမေခါရင်သူခါရောအမေအေးရင်သူအေးဒီချက်ကျိုးနဲ့ဆက်နေတယ်ဆိုတာသဘာဝဓမ္မကြီးကခန္ဓာကိုယ်ကတစ်ခုတည်းပဲတစ်ခုတည်းပဲနှစ်ခုမဟုတ်လေချက်ကျိုးမပြတ်ဘူးဒါမြင့်စိတ်ကလေနောက်ဆုံးအမေများအမေများမေတ္တာတွေလွတ်ပေးနေဒီကလေးကလည်းအမေစီကိုမေတ္တာပြန်ရောက်မှာပဲစိတ်ကနှစ်ပိုင်းဖြစ်သွားတာအမေရများအပြင်ကိုမချိမနဲ့ဒေါသတွေကြီးနေဒီကလေးကလည်းအလိုလိုနေဒေါသကြီးတဲ့တက်တရားဝင်းနေမှာဝင်းနေမှာအေးအဲ့ဒါကိုများတော့အားဖြင့်မသိပြီးတော့နားမနေကြရှာမသိကြရှာလက်လဲမခိုင်တော့ဘလောက်အရေးကြီးလဲအဲ့အဲ့ဒီကြတော့ပြောစရာရှိတယ်အရှင်ဖျားအမိဝမ်းထဲမှာကိမ့်မှုရအတွက်လူပြည်လာတဲ့အခါမှာဝမ်းတိုက်ကောင်းကောင်းအမိကောင်းကောင်းအဖေကောင်းကောင်းကိုရွေးလို့ရတယ်လို့တပည့်တော်တို့တွေအင်ယာတီထောင်လူတို့ပေါ်မှာနေကြလို့တဦးနဲ့တဦးမြေတံမြားပြီးနှစ်ဖက်သောမိဘတွေကသဘောညီသူကြည်ဖြူလို့အိမ်အောင်ကြလာပြီဆိုရင်တပည့်တော်တို့ကရောသာသမီကိုလာခြင်းအားလက်ခံရမှာလားကိုယ်ရောသာသမီကိုရွေးလို့မရဘူးလားအဲအဲ့ဒါလေးပါနည်းနည်းပြောပြချင်ရွေးလို့မရဘူးလားဆိုတော့တွေ့ကြည့်လေလူပြည်ကလည်းကိုယ့်ဘက်အထက်ကိုလာလို့ရတယ်လူပြည်ကဘဝဆုံးသွားနတ်ပြည်ကလည်းဘဝဆုံးသွားရင်လာလို့ရတယ်မြမပြည်ကလည်းကိုယ်ဝမ်းပိုက်ထဲကိုဆုံးသွားရင်လာလို့ရနောက်ပြီးတော့ငရဲပြည်ကလည်းပဲလူပြည်ရောက်လို့ရတယ်ကိုယ့်ဘက်ထဲတတိယဆန်ကလည်းပဲကိုယ့်ဘက်ထဲရောက်လို့ရတယ်တတိယဆန်ကြီးရောက်လာတာတော့ပဲဟုတ်မှာတော့တတိယဆန်ဘဝကုန်ပြီတော့မရေတရိษံပိဋကအတူတကယ်ရောက်လာလို့ရတယ်။ဒါကြောင့်မပြောပြောပြရတယ်တရားစခန်းနေမှာအစိတ်30တရားစခန်းနေလို့16နဲ့အစိတ်တရားစခန်းနေကြတော့ဒါတွေပြောပြရ။လူတဘာဝလူလောကမှာနေလို့အញ្ញာတိထောင်လူတို့ဘောင်မှာနေလို့ဒီကိစ္စကြီးဆောင်ရွက်ကြပြီဆိုရင်ကိုဝမ်းပိုက်တဲ့ကိုနတ်ပြည်အမသားလေးသမီးလေးလာရင်အဲ့ဒီသားသမီးကြောင့်မို့ကိုပဲဒီသားလေးသမီးလေးကိုဝမ်းပိုက်တဲ့ရောက်တာနဲ့ကိုပဲသူဘုံသူကံနဲ့ကိုစီးပွားတွေကိုဖြစ်လို့ကြီးပွားလို့အိမ်တစ်လုံးပြီးတစ်လုံးရလို့တိုက်တွေတာတွေရလို့အိုးနတ်ပြည်ကလာတဲ့သူများသူတော်ကောင်းနတ်ပြည်ကလာတဲ့သူများဆိုရင်ဗြမပြည်ကလာတဲ့သူများဆိုပြောမနေနဲ့ဝမ်းပိုက်တဲ့ရှိသေးတယ်။အိုးဟိုဘက်အဖိုးဖွားတွေဒီဘက်အဖိုးဖွားတွေကသားသမီးတွေရဲ့ကစားစရာတွေဘာတွေအကုန်ဝဲလို့ဒုမီးလေးရပြီဆိုလို့ပြောလို့အဲ့ဒါလာတဲ့သူကမူတည်တာလာတဲ့သူကလာတဲ့သူကကွာသွားတာအဲကြုံဘူးကြမှာပါတွေ့ဘူးကြမှာပါကြားဘူးကြမှာပါအဲတချို့များဆိုရင်သားသမီးရလိုက်တာနဲ့ကိုလင်မယားကွဲတာရှိသားသမီးရလိုက်တာနဲ့ကိုစီးပွားတွေပြက်တာရှိသားသမီးရလိုက်တာနဲ့ကိုတွက်ကြည့်လေအကုန်လုံးဘာပြဿနာမှန်းကိုမသိတော့အောင်ဖြစ်ပြဿနာတွေစုံလိုက်တာပြောမနေနဲ့တော့အေးအဲ့ဒီမှာဘာလို့လဲလို့သေချာစဉ်းစားကြည့်တော့ငရဲတက်လာတဲ့လူကိုပိုက်ထဲရောက်သလားမှမသိပိတ္တာကလာတဲ့လူကိုပိုက်ထဲရောက်သလားမှမသိငရဲတရိစံပိတ္တာအသူရကဲအပေလေးဘုံကုသကံအလုံးကိုနဲတဲ့သူတွေကိုပိုက်ထဲရောက်လာကုသကံနဲတဲ့သူတွေကိုပိုက်ထဲရောက်လာရင်အကျိုးပေးရဘာတွေဆိုတာသိတာဟောအဲ့ဒါလေးကိုနားမလဲတော့လင်မယားကွဲတာရောင်းမကြောက်လင်မယားကွဲတာရောက်ခမကြောက်အာဒီသားလေးသမီးလေးဘလို့ဖြစ်သွားတာဘာလို့ ਨੇ ဘေးလူတွေကိုဖြစ်နေအမှန်ကကိုယ်ပိုက်သေးမှာအမှန်ပြောရင်တော့ကိုယ်အိမ်ငါးကိုကောင်းကောင်းမရွေးဘဲနဲ့ကြုံငါငားလိုက်တော့အိမ်ဒုက္ခရောက်တာပေါ့လောကတဘောအိမ်ငါးတဲ့သူတွေရှိတယ်အိမ်ပိုင်ရှင်တွေကြုံတဲ့သူတွေကိုငားလိုက်တော့ကြုံတယ်လို့ဒုက္ခရောက်ကုန်မကောင်းလဲအဲ့တော့ကိုယ်ကသားသမီးယရနာကိုကိုယ်ဝမ်းပိုက်သေးမှာရောက်စီခြင်းပြီးနေစီခြင်းပြီးဆိုရင်ကိုယ်ကြိုက်တာခေါ်လို့ရတယ်ဘုရားသမီးကလည်းအမေအဖေကိုရွေးခွင့်ရွေးနိုင်လို့အခွင့်အလမ်းရှိတယ်လို့မိဘကလည်းသားသမီးကိုရွေးနိုင်တဲ့အခွင့်အလမ်းရှိတယ်ဘုံမုံတော့ပြောပြော